ညဆက်လက်ပြီးတော့ကျွန်တော်ကအိမ်ပိုင်ဆိုင်ဘိုးအိမ်ယာစုဆောင်ငွေစည်ရင်ဖွင့်လှစ်မှုများပြားလာတယ်ဆိုတဲ့သတင်းအကြောင်းအရာဖြစ်ပါတယ်ခင်ဗျာ။ဝင်ငွေနေတဲ့ပြည်သူတွေအနေနဲ့ကအခုနောက်ပိုင်းတွေမှာအိမ်ယာဝယ်ဖို့အတွက်ကအိမ်ယာစုဆောင်တဲ့ငွေစည်ရင်ဖွင့်လှစ်မှုတွေများပြားလာတယ်လို့ဆောက်လုပ်ရင်းနဲ့အင်အားဖွံ့ဖြိုးရေးဘဏ်ကနေပြီးတော့တည်ရတာလည်းဖြစ်ပါတယ်ဟုတ်ပါတယ်ဆောက်လုပ်ရင်းနဲ့အင်အားဖွံ့ဖြိုးရေးဘဏ်အနေနဲ့ကလည်းဝင်ငွေနေတဲ့ပြည်သူတွေအင်အားတွေဝယ်ယူနိုင်ဖို့အင်အားစုဆောင်ငွေစည်ရင်းကို2016ခုနှစ်ဩဂုတ်လအတွင်းကစတင်မိတ်ဆက်ပေးခဲ့တာပါဒီလိုစတင်မိတ်ဆက်ပေးပြီးတဲ့နောက်ပိုင်းမှာပဲအင်အားစုဆောင်ငွေစည်ရင်းဖွင့်လှစ်ဖို့အတွက်စိတ်ဝင်စားသူတွေကလည်းများပြားလာခဲ့ပြီးလက်ရှိမှာတော့အင်အားစုဆောင်ငွေစည်ရင်းဖွင့်လှစ်ပြီးတဲ့ငွေစုဆောင်သူပြည်သူတွေကတော့အရှာနှုံးပြစ်နေပါအထိရှိလာပြီးဖြစ်တယ်လို့ဆောက်လုပ်ရေးနဲ့အင်အားဖွံ့ဖြိုးရေးဘဏ်ကနေသိထားရပါတယ်။ဒါရင်းနဲ့ပတ်သက်ပြီးဆောက်လုပ်ရေးနဲ့အင်အားဖွံ့ဖြိုးရေးဘဏ်ကတာဝန်ရှိသူရဲ့ပြောကြားမှုတွေကိုတင်ဆက်ပေးလိုက်ပါတယ်။ကျွန်တော်တို့ဘယ်လောက်ထိဖြည့်ဆည်းပေးနိုင်လဲဆိုတော့ကျွန်တော်တို့တတ်နိုင်သူတွေအကုန်လုံးဖြည့်ဆည်းပေးသွားမယ်။မြန်မာနိုင်ငံမှာရှိတဲ့ပြည်သူတွေအကုန်လုံးအိမ်ပိုင်ဆိုင်မှုအတွက်ကျွန်တော်တို့ဘဏ်ကတော့တတ်နိုင်သူတွေအထောက်ပံ့ကတော့ကျွန်တော်ပေးသွားဖို့ရည်ရွယ်ချက်ကရှိပြီးသားပါ။ကျွန်တော်တို့ဘဏ်စဖွင့်ကြတဲ့အခါပြည်သူတွေအိမ်ပိုင်ယာပိုင်အိုးပိုင်အိမ်ပိုင်နဲ့နေနိုင်ရန်ကျွန်တော်တို့ဘဏ်ကမိခဲ့သူဆောင်ရွက်ပေးရမယ်။မိခဲ့သူဝန်ဆောင်မှုပေးရမယ်ဆိုတာအစဉ်ဆက်ကျွန်တော်စူးစမ်းပြီးဆောင်ရွက်ပေးနေတဲ့လုပ်ငန်းလေးဖြစ်တဲ့အတွက်ရှေ့လျှောက်မြန်မာနိုင်ငံပြည်သူတွေအကုန်လုံးနှီးပါလောက်ကိုကျွန်တော်တို့ပေါ့ဒါကတော့ဟိုကျွန်တော်တို့ရဲ့မျှော်မှန်းချက်ပါမြန်မာနိုင်ငံမှာရှိတဲ့ပြည်သူတွေအကုန်လုံးကိုကျွန်တော်တို့ဆောင်ရွက်နိုင်သည်ရအကုန်လုံးဆောင်ရွက်ပေးသွားဖို့ရည်ရွယ်ထားပါတယ်ဆောက်လုပ်ရင်းနဲ့အိမ်ယာဖွံ့ဖြိုးရေးဘဏ်မှာအိမ်ယာစုဆောင်ငွေစည်ရင်းဖွင့်လှစ်နိုင်မှုအတွက်ကမတ်ပုံနဲ့တစ်ခုရဲ့ငွေကျပ်1000ရှိုံနဲ့အိမ်ယာစုဆောင်ငွေစည်ရင်းဖွင့်လှစ်နိုင်ပြီးတော့အိမ်ယာဝယ်ယူနိုင်မှုအတွက်ကကနေဦးအနေနဲ့ကတော့တိုက်ခန်းတန်ဖိုးရဲ့30ရာခိုင်နှုန်းကိုပြည့်မီအောင်စုဆောင်ပြီးရင်တော့ကျန်တဲ့80ရာခိုင်နှုန်းကိုချေယူပြီးတော့မြို့ပြနဲ့အိမ်ယာဖွံ့ဖြိုးရေးဦးစီးဌာနကဒီစောင့်နေတဲ့အိမ်ယာတွေကိုဝယ်ယူနိုင်မှာလည်းဖြစ်ပါတယ်ခင်ဗျလက်ရှိမှာတော့ဒီမြို့ပြနဲ့အိမ်ယာဖွံ့ဖြိုးရေးဦးစီးဌာနအနေနဲ့ဝင်ငွေနည်းတဲ့ပြည်သူတွေအိမ်ယာတွေပိုင်ဆိုင်နိုင်မှုတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာတန်ဖိုးနဲ့အိမ်ယာတွေကိုအကောင့်ထည့်ဖို့တိစောင့်နေတယ်ဖြစ်တိစောင့်နေတယ်လို့လည်းသိထားရပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျဒါကတော့ကျွန်တော်တို့ဒီအိမ်ပိုင်ဆိုင်မှုအိမ်ယာစုဆောင်တဲ့ငွေစည်ရင်းဖွင့်လှစ်မှုတွေများပြားလာတယ်ဆိုတဲ့သတင်းကြောင်းရောက်ဖြစ်ပါတယ်ခင်ဗျ